อ่ะส่งเนี่ยแหละมาต้องไม่อยากรู้ขั้นตอนเนาะขั้นตอนอัปเดตลงเนี่ยเนาะขั้นตอนอัปเดตลงเนี่ยแหละทําไม่ส่งเนี่ยแหละเอ๊ะนี่แหละมั้ย Kain lu kena nang lu, mati lu jenar lu pulai bi, no? Okay. Macam mana ni? Eh, bawa air berapa tiba ya? Oh, aku video je tadi, aku video ni ba, video ya bi. ก็เรามาเนาะเนี่ยเสียมาดิเสียมาดิโอเคโอ้แบบพอเปลี่ยนได้ไหมอืมได้ไหมกล้องลองรีบมือถ่ายสีได้สุดอ่ะอาจีอ่ะเนี่ยเหรอไอ้ที่ยุ่งที่ที่ดีอ่ะมาเจียวยุ่งไม่ก็ต้องหาเมย์ดิ ก็เลยได้คุยกันดีอืมอืมยังจวนเนาะนี่ก็คงจะก็เลยมาบ้างใช่แล้วดูอ่ะวิดีโอยาวละพี่อืมเกลี่ยๆดีป่ะ ¿Qué es eso? ก็ไม่ใช่สิครับผมว่าไม่ใช่สิครับผมว่าเนี่ยแล้วสู้ว่าเนี่ยพี่ว่าเลยส่วนตัวเช่นพี่ว่าที่ร้านเนี่ยที่เราเห็นตัวเลยล่ะอ๋อเห็นตัวที่ร้านเนี่ยผมมาเวลาเห็นตัวผมมาโมนี่เลยอ๋ออ่ะ Está puro más bien, ¿no?
်ကိုမိုက်တယ်ဒီမှာကျွန်တော်စားရောက်သွားပါနေသားချပါတယ်တိတ်ပြီးနေနေကြပါလားကျွန်တော်ပြန်ရချူပါသူ့ရဲ့ကြီးတန်းလေးကိုခံနိုင်ပါလို့ကျွန်တော်စားကြပါဗျာအဲ့တော့ကောင်းပြီ။မိမိရဒီပေါ်မှာနော်။ဟမ်။မိမိရ။ဒီတော့လည်းငါလည်းကြက်ရပါ။ဒီကွက်ကဒီကွက်ကအကောင်းဆုံးပဲ။ဟုတ်ပါနော်။ဂျူးက။ဒီကွက်ကအကောင်းဆုံး။ဒါတော့ကလောမြို့မှာရှိတဲ့မလူကာဆိုတဲ့စိုင်းတွေဖြစ်တယ်။เอ้ยဘာဖြစ်လဲ ဘာဖြစ်လဲ အဲ့ဒီတော့ရှင်းအင်ဂျီဝယ်လာတယ်တူမလေးတွေတော့အော်အေးစစ်ရတယ်နော်စစ်စစ်ရတယ်နော်တော့အယောင်လေးတွေရတယ်နံပါတ်နံပါတ်ဟုတ်တယ်ပြန်ရောက်ပြီဒါကတော့အောင်ပန်းကနေကလောဘက်ကိုဝင်တဲ့လမ်းလေးဖြစ်ပါတယ်ကျွန်တော်တို့အခုကလောမှာရှိတဲ့ City View ဆိုတဲ့နေရာလေးကိုသွားနေရပါဟမ်ကျန်တော့အမေဒီတယောက်လည်းရိုက်မပါလဲကွာဒီကညီမနဲ့မရရနေဦးကွာစတီဖြူမောင်စီစားလာလိုက်နာလိုက်အေးအမ်းမိတ်တယ်ဟောဒါရိုက်တယ်လားတော့လှနေပြီစတီဖြူနဲ့ပုံเดี๋ยวเดี๋ยวแกจะวิดีโอแกละကလော City View ဖြစ်ပါတယ်ဒီကနေကြည့်ရင် City View ဆိုတဲ့အတိုင်းဟမ်ဒီနားမှာရိုက်မယ်ဟလားဒီနားလေးမှာအဲဓာတ်ပုံလေးရိုက်မယ်နော်ဓာတ်ပုံလေးရိုက်မယ်ဓာတ်ပုံရှိတယ်I love you. Mm. What mess you chewed on? I love you.
ပြည့်ချင်တာမလားโอเคย้ายมั้ยเนาะ1 2 3 K 1 2 3 K 1 2 3ย้ายไปเสี่ยลี้ก็เจตุบาเนี่ยมินนี่ไม่หอบผู้เสี่ยลี้อ่ะคุณนี่ตู้เยมาว่าสมีบาSuperman. ကျွန်တော်ငငယ်တော့ငါရုပ်ရှင်တွေပါပြီးဗီဒီယိုတွေပါတယ်ကိုနေထက်ထက်နဲ့ရိုက်တဲ့အချိန်တုန်းကဒီចောင်းလေးထဲမှာတဲခဲ့ဘူးလေကလောမျိုးရဲ့တိန်တောင်ចောင်းဖြစ်ပါတယ်တိန်တောင်ចောင်းပေါ်ကနေဒါကလောမျိုးကို City View အနေနဲ့ကျွန်တော်ထပ်ပြီးတော့မြင်ရတာဖြစ်ပါတယ်ဒါမှမဟုတ်အာမောင်နေတဲ့အချိန်ဒီမျက်မှောက်မချွတ်ပါဘူး